ဒါတခုကတော့ငွေလေးကြီးရကျွန်တော်အရှက်မရှိဘူး။ကျွန်တော်အရှက်မရှိဘူးလို့ဒီလိုပုံနေဘူးတော့ကျွန်တော်ကိုကျွန်တော်ကမြင်ဘူးမယ်ကျွန်တော်တကယ်ချင်းအကုန်လုံးမြင်ဘူးလေ။ညာကျွန်တော်အိမ်မှာဆိုလို့ပဲဒီတော့ငါရှောက်သွားတယ်ဘာလို့လဲကျွန်တော်လည်းနေတဲ့ကောင်ဆိုတော့ကျွန်တော်တော့ခုနပြောဆိုရှက်ချင်းကြောက်ချင်းတော့မရှိပါဘူး။တချို့ကတော့ဘာလို့ကြားရလဲဆိုတော့ဒီတင်ပါနေရမှာတတူးထူးလာတဲ့ခါတခုပဲလေဒီလိုကတူးထူးစရာဖြစ်သွားတဲ့ခါတခုရှိရောကျွန်တော်ဖိမိတော့ကျွန်တော်အခုချိန်ကြည့်တော့အခုချိန်ကြည့်တော့ပြီးတော့ဘာမှမပြောသေးပါဘူးဆက်တာဟုတ်တယ်နည်းနည်းဘိုင်သေးပါနည်းနည်းခလန်လန်းပုံလေးတပုံတင်လိုက်တာလေတွေ့တယ်ဟုတ်ကဲ့အဲ့ဒါဒီနေ့ပတ်သက်ပြီးတော့လေပြောပြပေးပါဦးဒါဘလို့အရင်ခဏကိုပေါ်ကျင်လို့ခဏကိုအသားပြည့်ပြည့်ရဖြစ်တဲ့ပုံလေးလာပေါ့ဘလို့ရောကြောင့်များဖြစ်နေပါ့အဲ့ဒါတော့အခုဒီကိုယ်ကမဒီ second wave မတိုင်ခင်မှာရိုက်ထားတဲ့ပုံပါတကယ်တော့ဒါပေမဲ့ second wave မတိုင်လို့ second wave စနေအချိန်မှာကျွန်တော်ရိုက်ထားရအောင်ဘာကြောင့်ရိုက်တယ်လဲဆိုတော့အကေးဒီ second wave ကအင်းနေမထွက်တော့ဆိုလို့ရှိရင်ကဝါလာပါတော့တော့ဆောင်းဝါလာလို့ရှိရင်ငါ့ဒီကနာကလေးပြက်စီးသွားရင်ကဘာမှမကြံနေနေတယ်အဲ့ဆိုတော့ငါရိုက်တော့ရိုက်ထားအောင်ပဲဆိုပြီးကျွန်တော်ရိုက်တာပါအဲ့ဒါကိုရိုက်ဖြစ်သွားတာဒါဆိုဘယ်လဲဟိုအပြင် public မှာတော့မတင်ဘူးပေါ့လေဒါ mind လေးပဲတင်တဲ့ဒါလေးလည်းပြောပြပါအောင်ဘယ်လိုဘယ်လို public မှာမတင်ဖြစ်တာလဲပေါ့ဆိုတော်တော်လေး public တင်ဟော public တင်လို့ရှိရင်ကြတော့လေဟို negative day ဘော positive day ရောအများကြီးကြားမှာပေါ့နော်အဲ့တော့အရင်ဆုံး mind လေးပဲအရင်တင်လိုက်လို့ရှိရင်ဘယ်သူတွေခြိုက်တယ်ခြိုက်တဲ့ percentage များလားမခြိုက်တဲ့ percentage များလားအဲ့ဒါလေးကျွန်တော်ချိန်ချင်တယ်ချိန်ရအောင်ကျွန်တော်အားနဲ့ mind လေးပဲအရင်တင်ပြတာပုံလေးအများကြီးရှိတယ်မကြတွေ့နေတယ်ဆရာပြည့်တဲ့အားဖြင့်ဘယ်လိုမျိုးရှိတယ်မိုင်လေးမှာတင်လိုက်တဲ့အချိန်အဲ့ဒါလေးပြောပြပါဦး average ပါပဲ60 80ရာခိုင်နှုန်းကတော့ကြိုက်တယ်လို့ပြောကြတာဆုနေရလည်းမကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုလာဆဲလို့လည်းရှိတယ်ဆိုတော့အဲ့တော့ဒါပေမဲ့လာဆဲတဲ့လူကတော့တယောက်ပဲတောင်းတယ်လို့ပြောတဲ့လူကလည်းလက်ဖို့များတယ်အဲ့လိုတော့ရှိတယ်တချို့လူတွေကတော့ဘာမှ comment မရေးသွားဘူးဘာမှလည်းဟောဖြစ်သွားအဲ့လိုပါလေအများကြီးပေါ့နော်ဒါပေမဲ့အဲ့တော့အဓိကကို comment ရှိတဲ့လူတွေနဲ့ကိုယ့်အပေါ်negative ပြောရလို့ကချင်းရမှာဆိုတော့ negative ပြောရလို့ကတော့အစ်ကတော့တရားမရလို့ပဲကျွန်တော်တွေ့ရပါတော့နော်ဟုတ်ဒါတော့ဒါ public မှာတင်ဖို့အစီအစဉ်ရောရှိတာကိုပုံပြီးလဲညာရိုက်တာရှိသေးရဲ့ဆိုတော့အဲ့ဒါအရင်ကိုကိုတက်ပြီးမွေးရအောင်လဲတက်ပြီးမွေးပြီးတော့တင်ပြမယ်ထင်ပါတယ်အဓိကတော့ကျွန်တော်ရဲ့ခန္ဓာကိုယ်ကျွန်တော်ကကိုယ့်အတွက်ကိုလုပ်တာပါငါတစ်ချိန်လုံးကတော့ဒီခန္ဓာကိုယ်ကျေးညပြစီသွားခဲ့ရင်ပေါ့နော်ဒီကိုဗစ်ဟိုဖြစ်နေလို့ကျွန်တော်အိန္ဒိယမှာထွက်ဖြစ်ဘူးကျွန်တော်အဲ့ဒါကိုစိတ်ညစ်ပြီးတော့ကျွန်တော်အစားလေးပဲထိုင်စားနေတယ်ဘာလို့ချင်းကလည်းမလို့ဖြစ်လို့ရှိရင်ကျွန်တော်ခဏလောက်ပူဆော့လာရလားချက်သွားပြီးတော့ဝါလာပြီးအစီအတက်လာလို့ကျွန်တော်ဖြစ်သွားနိုင်တယ်အဲ့လိုဖြစ်သွားနိုင်ရင်အားရငါခဏလောက်တစ်ချိန်တော့ဒီလိုရခဲ့ပြီးကြွားလို့ကျွန်တော်ဘယ်လိုပြချင်လဲအဲ့လိုပြချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဘာဖြစ်လဲကိုအဲ့ဒါလေးကိုကျွန်တော်ကြိုက်ပြီးကျွန်တော်စိတ်လုထားလိုက်တာပါအဲ့လုထားလိုက်ရတာလေးတော့ပြည့်ပြီးတော့ပြင်မြင်သွားလို့ကျန်ထဲမှာရှိနေတာကြတော့လက်နက်ကလက်ထဲမှာရှိနေပြစ်ချက်တယ်ဆိုတာနဲ့ကျွန်တော်ပြစ်ကြည့်လိုက်တာအစားနဲ့ဒါကဥရောမြင်တာသူတို့ရောဘာပြောသေးလဲကိုအခုတတိယရောအပြေးရောဘာမှမပြောဟုတ်ကိုကိုကတော့အများကြီးရိုက်ထားတာပေါ့အဲ့ဒီလိုပုံနည်းနည်းပေါ့နည်းနည်းဆက်စီဆန်နဲ့ပတ်သွားမယ်တင်တဲ့အပုံလေးဒါလေဆိုတော့အများကြီးပဲရိုက်ထားတာလားအဲ့လိုပုံစံမျိုးလေးတွေပေါ့ဒါပြည်သက်ကိုရောဒါအားမွေးပြီးရောခြားပြဖို့အစီအစဉ်ရှိမလားပေါ့ public မှာအဲ့ဒါလေးကိုပြောပြပါဦးပြီးစင်တော့အားလုံးစောင့်ကြည့်ရတော့မှာဆိုတာတပုတ်ဆရာကိုလည်းစိတ်ဝင်စားကြတယ်တချို့ကပေါ့ဒါတပုတ်ဆရာနဲ့ရိုက်တဲ့ပုံတွေဒါမှမဟုတ်အလှကွက်ကိုပဲဒါထိုင်ဟိုပါပေါ့ tripod နဲ့ထောင်ပြီးရိုက်တာလားပေါ့အဲ့ဒါလည်းပြောပြပါဦးအဲ့ဒါလည်းဟိုကြောက်ကြံတော့ကြောက်တော့ခက်လိုက်တယ်အပရိတ်တည်းကျွန်တော်ဒီလိုပုံတွေဘရောသူတို့ကိုယ်တိုင်ဘောကမှာပရမောဆုံးမြင်ရတယ်လို့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ရဲ့ပုံအဲ့လိုမျိုးကျွန်တော်ဘောကမှာဒါပရမောဆုံးကြောင့်မြင်ရခြင်းပါပဲခင်ဗျာဟုတ်အဲ့လိုနည်းနည်းဟိုချက်တန်တို့ကပြောရှိလားလို့ရိုက်နေတဲ့အချိန်မှာနည်းနည်းအဲ့အတွေ့အကြုံတွေရောပြန်ပြောပြလို့ရပါလားဟုတ်ဒီကတခုကတော့ငွေလေးကြီးကကျွန်တော်အရှက်မရှိဘူးကျွန်တော်အရှက်မရှိဘူးလို့ဒီလိုပုံနေဘူးတော့ကျွန်တော်ကိုကျွန်တော်ကမြင်ဘူးမယ်ကျွန်တော်တငငချင်းအကုန်လုံးမြင်ဘူးလေအဲ့တော့ကျွန်တော်တငငချင်းတွေကတော့ဒီဟာတွေထူးနောက်ထူးဆောင်ကျွန်တော်တို့ရိုက်ပြီးတို့တဲရတို့တော့အေးစေးပဲဘာမှတော့မဖြစ်ဘူးတော့ကျွန်တော်တို့ကချိန်လုံးမြင်တွေ့နေကျွန်တော်အိမ်မှာဆိုလို့ပဲပင်လုံးလျှောက်သွားတယ်ဘာမှတော့လို့ကျွန်တော်နေတဲ့ကောင်ဆိုတော့ကျွန်တော်တော့ခုနပြောဆိုရှက်ချင်းကြောက်ချင်းတော့မရှိပါဘူးအရှက်မရှိလို့ပဲမျက်နှာဖြစ်လာတယ်ပြောရအောင်နော်ခုနကတော့တကယ်ချင်းနေရာတော့မထူးဆန်းဘူးဂျင်ကလူတွေကလည်းကျွန်တော်ကဂျင်ရောက်လို့ရှိရင်အင်ဂျီရွှေ့ပြီးတော့ကျွန်တော်ဂျင်ဆော့နေတာအတွက်ကြောင့်မလို့သူတို့တို့လည်းအဲ့ဒါမထူးဆန်းဘူးဖြစ်နေတယ်ပေါ့နော်တကူပဲတချို့ကတော့ဘာလို့ရှားလဲဆိုတော့ဒီတင်ပါနေရာမှာတတူးထူးထားတဲ့ခါတကူပဲသူတို့ကတို့ထူးစရာဖြစ်သွားတဲ့ခါတကူရှိတယ်အဲ့ဟာကိုပဲလာပြီး comment ရေးကြတယ်ပေါ့အရင်ကလေးကလည်းကျွန်တော်ဒီဟာကိုရှိတယ်လို့သိတဲ့အချိန်မှာတချို့လူတွေကမေးရမအောင်ရှက်ကြတယ်ဟို
အချို့လူတွေကလည်းအဲ့ဒါလေးကိုဟိုအပိပိစကားကိုပြောတယ်အပိပိဆိုတာအဲ့ဟာလေးကိုပဲတွက်ပြီးမှစကားကိုပြောတာပေါ့နော်တူကျွန်တော်ထိုးတာဟုတ်ပါတယ်ငါတို့ဘာမဲ့ဘာလို့ဒီဒီမှာဘာလို့ထိုးတာလဲလို့တင်မမဘာလို့ထိုးတာလဲလို့အဲ့ဒါထိုးတော့နားပါလားလို့ဘယ်လိုနေလဲလို့လူတွေကျွန်တော်မေးကြအဲ့ဒါအခုသူတဲပုံမှာလည်းအဲ့ဒါကိုပဲတာပြီးတော့ပြောကြရတူရရှိတယ်အဓိကအဲ့အရာလေးကတော့ကျန်တဲ့အားတွေကဘာမှပြောပါဘူးနော်တို့ကျွန်တော်ကလည်းပြောတင်ငင်းချင်းဘာမှမပြောဘူးကျွန်တော်ဖိနေတော့ကျွန်တော်အခုချိန်ကြည့်တော့အခုချိန်ကြည့်ပါဘာပြောပါမပြောသေးပါဘူးဟုတ်ကဲ့တော့ဆက်တော့ဒီမှာထိုးထားတာအဲ့လိုလက်တွေမှာပါအဲ့လိုတွေ့ဘူးလေပေါ့တော့ကျအဲ့နေရာမှာတော့တိတ်ပြီးတော့ဟိုပြလည်းမပြတော့တိတ်တွေ့လေးတွေ့ထားတာမရှိဘူးပေါ့လေပိတ်တဲ့တော့ကျဒီပုံအမြင်တော့မှပဲတို့လည်းမြင်တာဆိုတော့ဒါကူကိုယ်တိုင်ကတော့အဲ့နေရာမှာထိုးတဲ့အကြောင်းလေးတော့နည်းနည်းတော့ပြောပြလို့ရပါတော့ဒီရက်လေးအဲ့အရောတကယ်တော့ထိုးလိုက်ပြီးသွားတဲ့အချိန်မှာဂန့်ကုန်သွားပြီကျွန်တော်ကျေခင်ကြလားငါခန္ဓာကိုယ်အခါအပေါ်ပိုင်းမှာဘယ်တော့မှတတူမထိုးဘူးလို့ကျွန်တော်ဆုံးဖြတ်ထားတာပေါ့နော်ထိုးရင်အောက်ပိုင်းမထိုးမယ်ပေါ့ဒါကြောင့်လဲဆိုအောက်ပိုင်းကဖုံးလို့ရတယ်အောက်ပိုင်းကဘောင်းမီရှိနေပါဘူးဘောင်းမီအရှိပဲဖွင့်တာများတာအတူဖွင့်လဲဒီဟာတိတ်တက်တာမရှိဘူးပေါ့နော်အောက်ပိုင်းကတော့ဆိုပြီးကျွန်တော်အဲ့လိုတွေးရတွေးတော့အဲ့ဒါနဲ့ကျွန်တော်ထိုးရထိုးထိုးနေအကုန်လုံးထိုးစက်နေတာပုံမှန်ရတယ်ကျွန်တော်ဘယ်နာကိုမမေ့ရဘူးနောက်ဆုံးနေရာကြီးကျန်နေပြီပေါ့နော်ထိုးလိုက်လို့ဆိုပြီးတော့အဲ့ဒါနဲ့ကျွန်တော်အဲ့နေရာထိုးဖြစ်သွားတာပေါ့နော်အဲ့ဒီဟာကဘာနဲ့ပတ်သက်တဲ့ဟာလေးဖြစ်မလဲဘို့ထိုးထားတဲ့အကြောင်းအရာလေးကိုလည်းပြောပြပေးကြပါလိမ့်မယ်။အဲ့ဒါကတော့နောက်ကျုံလို့ရှိရင်တွေးလို့ရှိရင်တော့သိရမှာပေါ့နော်။တို့တို့ကတော့ပြောပြတာပေါ့။သိချင်းလာကြည့်ကြအောင်တော့ပြောပါဦး။ဟာပုံဆိုတာလေးတော့ပြောပြလို့ရလားဗော။အောက်နဲ့ဆက်နေရလား။အောက်ကဟိုတက်ပြည့်နဲ့တစ်ဆက်သေးပဲလားဗော။အဲ့လိုမျိုးလေးကလည်းနည်းနည်းတော့ပြောပြလို့ရတာ။ဟုတ်ကဲ့ဆက်ထားပါလား။အကုန်တစ်ဆက်တည်းထိုးတာ။ပေါ်ပိုင်းမှာမတင်ဘူးဆိုတော့ရွယ်ချက်ကြတော့ဘယ်လိုမျိုးတောင်လဲဒီဘက်ခဏကိုပေါ်ပိုင်းပေါ့။အဲ့တော့ဟိုရှင်းရင်းပြောရအောင်ဗျာအင်းကြီးဆိုတာကတော့ချွတ်ရတယ်ယောက်ျားလေးဆိုတော့ဒီကြားထဲမှာအင်းကြီးချွတ်လဲလဲရမယ်နောက်တစ်ခုကလုံးရှင်ပဲလာဖြစ်တဲ့အတွက်ကြောင့်အင်းကြီးချွတ်တဲ့အခန်းလေးလည်းပါရင်ပါလိမ့်မယ်အင်းကြီးချွတ်လဲတဲ့အခန်းလေးပါရင်ပါမယ်ရေကူးတဲ့အခန်းလေးရှိတယ်အဲ့လိုမျိုးတွေမှာကျတော့အဲ့တော့ခန္ဓာကိုယ်အပေါ်ပိုင်းမှာထိုးတာရေရုပ်ဆူးတယ်လို့ကျွန်တော်ဟိုမှာဖြစ်တယ်ကိုယ့်ရဲ့ character နဲ့မလိုက်တာမျိုးပါအောင်ရှိလို့ရှိရင်ဒီဟာကိုလိုက်ပြီးဖုံးဖိနေရမယ်ဖွက်နေရမယ်ဖြတ်နေရမယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကတော့ဘောင်းမီချွတ်တဲ့အခန်းတော့နည်းလိမ့်မယ်လေစကားကြီးကြိုက်တဲ့အချိန်မှာအဲ့လိုမျိုးဆိုတော့ဘောင်းမီချွတ်တဲ့အခန်းကရှိအောင်ပေါ့ထိုးတယ်ပါဆိုရင်ကျွန်တော်အဲ့ရုံးစထိုးတော့ကျွန်တော်ပေါင်အသွင်းပိုင်းကိုပေါင်အပြင်ကိုကျွန်တော်စထိုးတာအဲ့ထိုးရင်းကနေမှအထက်ရောက်သွားတဲ့အခါကျတော့စိတ်ညစ်ပြီးတော့ဘောင်းထိုးပြသွားတာအဲ့ဒါတော့တော့အဲ့ပေါ့ချောင်းအောင်ပိုင်းကတော့ထိုးပြသွားတာပေါ့အဲ့ဒီပုံကိုယ်တော့အမှတ်တရတွေရောရှိမလားပေါ့အဲ့တူအဲ့ဒီပုံအဲ့ညီအောင်မထိုးတော့အမှတ်တရတွေအမှတ်တရရှိအမှတ်တရရှိတယ်ဆိုပေမဲ့ဟိုပြန်တော့ပြဖို့တော်တော်ခက်လိုက်မယ်ကထိုးနေကြတတူးဆီရံနေပဲထိုးထားတာခင်ဗျာပုံလေဒါအခုဆောက်တင်မှာထိုးနေကြတတူးဆီရံနေပဲထိုးရလားဒါမဟုတ်တခြားတတူးဆီရံနေထိုးရလားပေါ့အဲ့ဒါလေးရုပ်ကြည့်ရတယ်ထိုးနေကြတတူးဆီရံနေပဲထိုးတာဟုတ်နောက်ဆုံးနေနေပြီးကျင်တာပေါ့ဒါမောင်ဘာလို့လို့အားပေးနေပြည့်သက်တွေကိုနှုတ်ဆက်စကားလေးနဲ့ဒီမပြည့်ပြည့်သေးတဲ့ second wave နဲ့ပတ်သက်ပြီးတော့ဒါအားပေးစကားလေးပြောပြပါဦးဟုတ်ကဲ့အားလုံး good luck ပါအားလုံးအိမ်မှာနေပြီးကြိုးစားနိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်ဟုတ်